Nuevo coffee နှစ်တွေကြာလာပေါ့ဒီလောက်လောင်မိကြခဲ့တာတော့အဲ့ဒီမျက်နှာလေးကငါအတွက်တည်တင်လှပနေတော့မယ်နန်းတွေငါအတွက်မို့ရွာသူဖန်စားခံရတယ်လေမြင်းတစ်ကောင်မှမကတဲ့ရတလုံးအိမ်ထဲမှာငါဘယ်ကိုပြေးရမလဲကိုတပွင့်ချင်းပြန်ခုကြည့်ရောလဲဆူတာပါပဲစပွဲဆုံးကဖန်ခွက်လုံးထောင်လမောင်းကြီးကြခွဲပြန်တယ်နင်းစီစောနန်းနဲ့ချေဟောင်းရီကိုလေးစီချောင်းတွေလဲပြောင်းပြန်စီမျောခဲ့ပေါ့လွန်လေပြီးတော့စနေနန်းတစ်ခုကိုလွမ်းမြောက်ဝေးရည်ကိုဒီကပြားကိုစမရေးချင်တော့ဘူးမင်းချမ်းမြေပါစေ